အားလုံးပဲမင်္ဂလာပါ Audiobooks မြန်မာ2020 Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပေးမှာကတော့စာရေးသူဒူဒူဘာသာပြန်ဆိုရတယ်ဒေါ်လာ109ပိုင်းလုပ်ငန်းတစ်ခုစာအုပ်မှာအပိုင်း1စင်လာစီမင်းများကိုချိုးဖြက်ခြင်းမှခေါင်းစဉ်ငယ်30ပတ်စံကိုပြပါကဲစတတာမှဒီကားချင်းငွေအထိဘန်ဒါယီအထောက်ပံ့ရယူခြင်းညီတမ်းများဘန်ဒါယီအကြောင်းပြချက်အရဆိုရရင်ငွေရှိခြင်းကစင်းရဲခြင်းထက်ပိုကောင်းပါတယ်။ Woody Allen Normington Fort ဟာစင်ဂျိုသက်အရွယ်မိခင်တဦးဖြစ်ပြီးအထက်တန်းကျောင်းသူဘဝကနေနှုတ်ထွက်ခဲ့သူပါ။သူမဟာဒုတိယမြောက်ကလေးကိုလွယ်ထားရတဲ့အချိန်မှာအိုးမဲ့အိမ်မဲ့တွေအတွက်ပွင့်လှစ်ထားတဲ့ဂေဟာတစ်ခုမှာနေခဲ့ရပါတယ်။ဂျပန်လူတွေလုံရင်ဂေဟာနေဘဝကလွတ်မြောက်ပြီးတဲ့နောက်မှာသူမရဲ့ဘဝအခြေအနေတွေကိုတက်နိုင်တဲ့လောက်မြင့်တင်သွားဖို့ဆုံးဖြတ်ချက်ချခဲ့ပါတယ်။အသက်18နှစ်အရွယ်မိခင်တဦးဖြစ်ချင်းအထက်တန်းကျောင်းမှထွက်ခဲ့ခြင်းစတဲ့အခက်အခဲတွေရှိနေပေမဲ့နော်မီမာရွေးချယ်စရာအနေငယ်တော့ရှိနေပါသေးတယ်။သူမရဲ့ဖခင်ဟာလုပ်ငန်းပေါင်းများစွာကိုတုံ့ညဘဝကစတင်ခဲ့သူဖြစ်ပြီးသူ့ရဲ့ဘူတုဒ္ဒနဲ့တွေ့ကြုံတွေကိုမျှဝေပေးပါတယ်။သူမရဲ့မိခင်ကတော့ဈေးကွက်ရှာဖွေရေးသမားတဦးပါ။အဖိုးဖြစ်သူကတော့အဲ့ဒီအချိန်တုန်းကဂျော်ညာလုပ်ငန်းမှာလုပ်ကင်နေပါတယ်။တနည်းအားဖြင့်ပြောရရင် marketing ဟာသူမရဲ့သွေးထဲမှာစီနေပါတယ်။ဒါကြောင့် marketing ကလွယ်ပြီးအခြားအလုပ်တွေကိုစိတ်ကူးကြည့်လို့တောင်မရပါဘူး။နော်မီဟာ 80bits အမည်ရအတိုင်းမင်ကန်ကုမ္ပဏီတစ်ခုကိုတူထောင်ခဲ့ပြီးစောင့်ပုတ်အဖြစ် marketing ဌာနမရှိတဲ့လုပ်ငန်းတွေအတွက် marketing လို့ရွေးထားပါတယ်။နောက်ပိုင်းမှာထုတ်ကုန်သစ်တွေတင်ဒန်းတွေနဲ့အခြားသောပညာရှင်တွေထံညွှန်းဆိုပြီးတဲ့ဝန်ဆောင်မှုတွေကိုထပ်တိုးခဲ့တယ်ဆိုပေမဲ့တကယ်တမ်းကအုံနောက်မုန်တိုင်းဆင်ခြင်းဝန်ဆောင်မှု service or brainstorming ဆိုတဲ့အတိုင်းအမြင်ကန်ဝန်ဆောင်မှုတစ်ခုတည်းနဲ့သာစတင်ခဲ့တာပါ။နော်မီဟာ marketing idea တွေကိုပြန်လှန်သုံးသပ်ပေးပြီးပိုမိုတိုးတက်စေနိုင်မဲ့နည်းလမ်းတွေကိုတုံ့ပြန်သဘောထားပြန်ပေးပါတယ်။ဒီအတွက်ကနဦးတိုင်ပင်ခကိုတနင်္ဂနွေဒေါ်လာ250နှုန်းတတ်မှတ်ထားပါတယ်။ဒီထက်ပိုမယူသလိုညော့လဲမယူပါဘူး။စာပတ်သူအနေနဲ့သူမရဲ့ဝန်ဆောင်မှုကိုအသုံးပြုသူဘလောက်ရှိတယ်လဲလို့သိချင်မိမှာပါ။အဖြေအများကြီးရှိပါတယ်။ပေးရတဲ့တန်ဖိုးနဲ့တန်ပတန်ကိုပဲသိချင်တယ်ဆိုရင်တော့ဆက်သာဖတ်ကြည့်လိုက်ပါ။နော်မီဟာအွန်တာရီယိုစီရင်စုလန်ဒန်မြို့ဇာတိဖြစ်ပေမဲ့စာရေးသူနဲ့တွေ့ဆုံတဲ့နေရာကတော့သူမရဲ့မိခင်နဲ့အတူနေထိုင်တဲ့အင်္ဂလန်နိုင်ငံကလန်ဒန်မြို့မှာပါကျွန်တော်တို့မြေအောက်မြေထားနဲ့ပတ်နေစင်မှာပဲအလုံးနဲ့ပတ်သက်ပြီးအကြံဉာဏ်တစ်ခုတောင်းလိုက်ပါတယ်သူမက5မိနစ်ကြာနားထောင်ပေးပြီးနောက်မှာရိုးရှင်းတဲ့မိခွန်းနှင်းငယ်ပြန်မိပါတယ်ကြာကြာတော့မဆောင်လိုက်ရပါဘူးဒါရီလှုပ်တင့်တယ်ဆိုပြီးလှုပ်ဆောင်ရမယ့်အရာများနဲ့အိုင်ဒီယာများစရင်းဆက်ရွက်တစ်ခုကိုရွတ်ပြပါတယ်ဆိုင်ရီသူကလည်းကြပြကြရရေးမှတ်လိုက်ပါတယ်။အဲဒီနောက်သူမရဲ့ဉာဏ်ဉာဏ်ကိုယူပြီး project အတိတ်တစ်ခုမှလက်တွေ့အသုံးချခဲ့ပါတယ်။ရလက်အဖြစ်သူမပေးတဲ့လုံဆောင်ရန်စရင်းကြောင့်နောက်တစ်နှစ်မှာဒေါ်လာ1000ကျော်ကျော်ရခဲ့ပါတယ်။ဆိုင်ရီသူဟာနော်မီကိုဒေါ်လာ250မပေးခဲ့ရပါဘူး။ဒါပေမဲ့ဒီထောက်ခံချက်ကိုသူမသဘောကျနှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်။နော်မီဟာသူမရဲ့ message ကိုကောင်းတဲ့ကောင်းအောင်ပြုပြင်တယ်လို့တစ်ဖက်မှာလည်းအဆက်အသွယ်တွေပိုများလာအောင်ကြိုးစားခဲ့တာကြောင့်လုပ်ငန်းကပိုမိုကြီးထွားလာပါတယ်။ပထမနှစ်ကုန်ဆုံးချိန်မှာတော့ဒေါ်လာ2,000ရရှိအောင်ဘယ်ပုံပဲနည်းလှုပ်ဆောင်ခဲ့ကြောင်းရှင်းပြထားတဲ့ video တိုလေးတစ်ခုဖန်တီးခဲ့ပါတယ်။သူမနာမည်ကိုလူတွေမရင်နှိကြသေးတာကြောင့်အဆိုပါ video လေးဟာ online လောကအတွက်အာတင်ပေါ်ရတခုပြစ်ခဲ့ပါတယ်။သူမဟာ internet celebrity တူမဟုတ်တလို့ followers တန်းချီရှိတဲ့သူလည်းမဟုတ်ပါဘူး။အမှန်ဆိုရရင်သူမရဲ့ website ကိုအမှတ်မထင်ရောက်လာတဲ့လူတော်များများဟာသူမရဲ့ရိုင်းပြတဲ့အသုံးနှုန်းနဲ့ကျမမြင်တယ်လို့ပြောတယ်ဆိုတဲ့ style ကြောင့်ချက်ချင်းဆိုသလိုစိတ်ပြတ်သွားတတ်ကြပါတယ်။ဒါပေမဲ့ပရိသတ်တွေရဲ့စိတ်ဝင်စားမှုကတော့ရော့ကျမသွားပါဘူး။နော်မီရဲ့မှန်ကန်တဲ့လုပ်ရက်တစ်ခုကတော့ငွေရဖို့အမှန်တကယ်လိုအပ်ကြောင်းဖောက်သည်တွေကိုအဆက်မပြတ်သတိပေးတတ်ခြင်းပါပဲ
ီအချက်ကရိုးရှင်းတယ်ထင်ရပါတယ်။ဒါပေမဲ့အလုံးများတဲ့စွန့်ဦးတီထွင်လုပ်ငန်းရှင်တွေဟာ project မျိုးမျိုးနဲ့ငွေရဖို့အကြောင်းရှိတဲ့လုပ်တွေကြားအလွယ်တကူပိတ်မိတတ်ပါတယ်။ဝင်ငွေနဲ့ငွေသားစီးဆင်းမှုအပေါ်အာရုံစိုက်ထားခြင်းအခြားအရာတွေကိုလည်းဒီစံနှုန်းတိုင်းပဲတိုင်းတာရပါတယ်။လုပ်ငန်းတစ်ခုကိုတောင်းတမီကျမ်းမာစေပါတယ်။နော်မီရဲ့ရှင်းလင်းချက်ကိုဆက်ဖက်ကြည့်ရအောင်။လုပ်ငန်းကြီးမှန်းချက်ကအမျက်ပဲဆိုတာကိုသတိရပါ။ Like ပေးခံရခြင်းဒါမှမဟုတ်လူမှုမီဒီယာတွေမှာပရိသတ်အခိုင်အမာရထားခြင်းဒါမှမဟုတ်လူတွေမဝယ်တဲ့အကောင်းဆုံးထုတ်ကုန်တွေကိုပိုင်ဆိုင်ထားခြင်းတွေမဟုတ်ပါဘူး။လှပတဲ့ website တစ်ခုသို့မဟုတ်လှလှပပပြင်ဆင်ထားတဲ့အီးမေးလ်သတင်းလွှာသို့မဟုတ်လူကြိုက်များတဲ့ blog တစ်ခုကိုပိုင်ဆိုင်ဖို့လည်းမဟုတ်ပါဘူးအကြီးစားလုပ်ငန်းတွေမှာတော့ဒါကို share ပိုင်ရှင်များအားတာဝန်ခံခြင်းလို့ခေါ်ဝေါ်ကြပါတယ်စီးပွားရေးဆိုတာထင်ပေါ်ကြော်ကြားမှုပြိုင်ပွဲမဟုတ်ပါဘူး CEO တယောက်ကဒါပေမဲ့ကျွန်တော်တို့ဟာ Facebook မှာလူကြိုက်များတယ်လေလို့စိုးရုံနဲ့တော့အပြစ်တင်ခံရခြင်းကနေလွတ်မြောက်နိုင်မှာမဟုတ်ပါဘူးရှယ်ယာရှင်တွေကလည်းဒီအချက်ကိုလက်ခံကြမှာမဟုတ်ပါဘူး။တင်ဟာတင့်ရဲ့လုပ်ငန်းမှာရှယ်ယာအများဆုံးပိုင်ဆိုင်ထားသူဆိုရင်တင့်ရဲ့ယင်းနှီးမြှုပ်နှံမှုကိုကာကွယ်ထားပါလိမ့်မယ်။တင့်ရဲ့လုံဆောင်မှုတွေကိုငွေရည်ရည်နဲ့တတ်နိုင်သလောက်တိုက်ရိုက်တက်ဆိုင်နေစေရပါမယ်။ဝါသနာထားခြင်းကမမားပါဘူး။ဒါပေမဲ့စီးပွားရေးလုပ်မယ်ဆိုရင်တော့ငွေရှာရပါမယ်။နော်မီပြောတာမှန်ပါတယ်။ငွေရဖို့အကြောင်းမရှိပါပဲလုံမိတတ်တဲ့အရာတွေအများကြီးရှိပါတယ်ဒီလိုနှောက်ယှက်တွေကိုသတိထားသင့်ပါတယ်ဘာကြောင့်လဲဆိုတော့ငွေမရှိရင်စီးပွားရေးလည်းမရှိနိုင်လို့ပါရည်မှန်းချက်ကြီးတဲ့လုပ်ငန်းရှင်တွေပြုမိတတ်တဲ့အမှားနှစ်ခုရှိပါတယ် project စဖို့ငွေတွေကိုဘယ်နေရာကရနိုင်မလဲဆိုပြီးစဉ်းစားလွန်ကျင်းတဲ့ဝင်ငွေတွေဘယ်ကရမလဲဆိုတာကိုစိုးစင်းမျှတာစဉ်းစားခြင်းပဲဖြစ်ပါတယ်ဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့ဒါမှမဟုတ်ရှောင်ရှားနိုင်ဖို့အတွက်ရိုးရှင်းတဲ့ဖြေကတော့ငွေကိုနည်းနည်းသုံးပြီးများများရှာရခြင်းပဲဖြစ်ပါတယ်။အပိုင်း1တင့်ရဲ့ပတ်စံအိတ်ကိုမြဲမြဲကင်ထားပါ။ဒုတိယမြောက်ရင်သွေးကြောင့် idea ရလာတဲ့ Hatteralet ဟာကဘာတဝမ်းအောက်အော်တောင်းတင်းဖြစ်လာမဲ့ကလေးဝတ်ဆောင်တဲ့နှမျိုးကိုတီထွင်ခဲ့ပါတယ်။သူမရဲ့ဆောင်တွေဟာ SS Hollywood TV series မှာပေါ်ပြခံခဲ့ရပြီးစတိုးဆိုင်ပေါင်း200ကျော်မှာရောင်းချခဲ့ရပါတယ်ဒါဟာသူလွတ်နိုင်ခဲ့သမျှအကုန်ပါပဲ2006ခုနှစ်တတိယမြောက်ရင်သွေးကိုမွေးဖွားပြီးနောက်မှာမိသားစုကိုအချိန်ပိုပေးကျင်လာတာကြောင့်သူမရဲ့ထုတ်ကုန်တွေကိုကုမ္ပဏီကြီးတစ်ခုတန်းရောင်းချခဲ့ပါတယ်ဒါပေမဲ့စွန့်ဦးတီထွင်လုပ်ငန်းတွေတော့မပြတ်သေးပါဘူးသူမရဲ့နောက်ထပ်ခြေလှမ်းကတော့သူမကိုယ်တိုင်လုပ်ခဲ့တဲ့အရာတွေကိုအခြားသောအမျိုးသမီးတွေအထူးသဖြင့်မိခင်တွေလည်းတင်ယူလို့ရအောင်ကူညီပေးဖို့ပဲဖြစ်ပါတယ်။အဲဒီနောက်မှာမိုဂူမမ်အမီယာနောက်ထပ်လုပ်ငန်းတစ်ခုကိုအသေးစားလုပ်ငန်းမှတဆင့်လွတ်လပ်မှုကိုရရှိလိုတဲ့အမျိုးသမီးများအားကောင်းညွန်ရာပြရေးဆိုတဲ့ရည်မှန်းချက်နဲ့စတင်ခဲ့ပါတယ်။ကလေးဆောင်လုပ်ငန်းဟာအလွန်အောင်မြင်ပေမဲ့ထုတ်ကုန်အဝယ်လိုက်လာတဲ့အချိန်မှာတော့ကုန်ကျစရိတ်အလွန်မြင့်မားတဲ့လုပ်ငန်းတစ်ခုဖြစ်လာခဲ့ပါတယ်။ဒီချက်ကိုစင်ကြင်မိတဲ့ဟတ်တာဟာဒုတိယမြောက်လုပ်ငန်းကိုခြားနားစွာလုပ်ကိုင်ဖို့လိုအပ်ကြောင်းနားလည်ခဲ့ပါတယ်။ကျမရဲ့ထုတ်ကုန်ကုမ္ပဏီအတွက်အကျွေးများစွာတင်ခဲ့ရသလိုမှန်တကယ်မလိုအပ်တဲ့အရာတွေကြော်ညာကမ်ပိန်းတွေ e-commerce website တည်င်းပြန်ကြားပေးသူစသဖြင့်ဒေါ်လာထောင်ပေါင်းများစွာသုံးစွဲခဲ့ပါတယ်။ဒီလိုဖြစ်ရမျိုးကို Mogul Mom မှာမကြုံကျင်ပါဘူး။ Mogul Mom အတွက်ပတ်စံတုံးရပြီဆိုရင်ကျမရဲ့အမှတ်တိတ်ကိုဆက်လက်တိစောက်ပေးပြီးအယောင်လဲတိုးစီတဲ့အပြင်တစ်ဖက်မှာလည်းမိသားစုအတွက်အချိန်ပိုရစီမဲ့အရာတွေအတွက်ပဲဖြစ်ရပါမယ်။ website design ငွေပေးချေမှုဒါမှမဟုတ်ကွန်ပျူတာလိုအရာမျိုးတွေပေါ့။ဟတ်တာထောက်ပြသွားတဲ့ဌာနချက်ကအရေးကြီးပါတယ်။ဒီမှာဟာ1အမှတ်တိတ်ကိုတိစောက်ပေးမဲ့အရာ2အယောင်ကိုတိုးစီမဲ့အရာတွေအတွက်ငွေကြေးကုန်ကျခံဖို့ဝန်မလေးပါဘူး။ဒီလိုမျိုးတုံးဆွဲခြင်းဟာစီးပွားရေးကိုတိုးတက်စေပါတယ်။ဒေါ်လာ100သုံးပြီး200ပြန်ရမယ်ဆိုရင်ဘာကြောင့်မသုံးရမှာလဲ။တက်တီပြလို့မရတဲ့ကြော်ညာလှုပ်ရှားမှု ad campaign တွေနဲ့မလိုအပ်တဲ့ website design စိတ်ကြိုက်တွေကလည်းနောက်ထပ်အသုံးတမျိုးပါ။ဟတ်တာဟာဒီအရာတွေနဲ့ဝေးဝေးနေဖို့တင်ယူခဲ့ရပါတယ်။သင်ငန်းစာ
အယောင်းနဲ့တိုက်ရိုက်တက်ဆိုင်တဲ့အရာတွေအတွက်ပဲငွေတုံပါ။နော်မီနဲ့ဟတ်တာတို့ရဲ့ဇလန်းတွေဟာငွေနဲ့တက်ဆိုင်တဲ့အရေးကြီးစီးမင်းတစ်ခုအကြောင်းကိုပုံဆောင်ပါတယ်။ပထမစီးမင်းအလို့ရလုပ်ငန်းတစ်ခုဟာအမျက်အပေါ်မှာအမြဲတမ်းအာရုံစိုက်တင်ပါတယ်။ No money, no business ဆိုတာကိုအမြဲတမ်းမှတ်ထားပါ။ဒုတိယစီးမင်းကတော့ချေးငွေယူခြင်းတမမဟုတ်လုပ်ငန်းတစ်ခုစတင်ဖို့အတွက်ငွေအများကြီးရင်းနှီးမြှုပ်နှံခြင်းဟာမိမိရဲ့ဆုံးဖြတ်ချက်အရသာဖြစ်ပါတယ်။မလုံမနေရကိစ္စမဟုတ်ပါဘူး။ဒီလိုပြောလိုက်လို့တမင်ယူကြနီးလန့်နဲ့အစဉ်ပြေနေတဲ့လုပ်ငန်းတွေမရှိဘူးလို့မဆိုလိုပါဘူး။ချင်းငွေယူခြင်းဟာမဖြစ်မနေလုပ်ရမယ့်အရာမဟုတ်တော့ဘူးလို့ဆိုလိုတာပါ။တနည်းမချစ်တော့လဲအောင့်ကာနန်းနေရမယ့်ကိစ္စအဖြစ်မတတ်မှတ်ဖို့ပြောချင်တာပါ။ငွေကြီးဆုံးရှုံးနိုင်ခြင်းအလားလား risk ကို short ချနိုင်စေမယ့်နီးလန့်တစ်ခုရှိမှသာဒါမှမဟုတ်တင်လုပ်နေတဲ့အရာကိုတင်ကိုယ်တိုင်တေချာသိမှသာချင်းငွေယူခြင်းကိုစဉ်းစားပါ။တင်လုပ်နေတဲ့အရာကိုအစာပိုင်းမှာမတိခဲ့ရင်လည်းကိစ္စမရှိပါဘူး။တင့်လိုလူမျိုးအများကြီးရှိပါတယ်။စွန့်ဦးတီထွင်လုပ်ငန်းရှင်အားလုံးနှိပါဟာအစမ်းများများအမှားများများစနစ်နဲ့ပဲ project တွေကိုလုပ်ကြပါတယ်။ဒါပေမဲ့စမ်းကြည့်ရတာလွယ်တယ်ဆိုတိုင်းအရင်နှီးတွေရှာအလုပ်ဖြစ်မဖြစ်မတိကြတဲ့အရာတစ်ခုအတွက်ကြေးယူတာမျိုးတွေတော့မလုပ်ပါနဲ့။ budget နည်းနည်းနဲ့အောင်မြင်ဖို့အလားအလာကိုလည်းတားဆီးရမကြစီပဲစတင်လို့ရပါတယ်။စာရေးသူတို့လေ့လာခဲ့တဲ့အုပ်စုတွေကလူတွေရဲ့မှတ်တမ်းကိုလည်းကြည့်ကြည့်ပါဦး။ Chelly Victory ဟာသူမရဲ့လုပ်ငန်းကိုအစားအသောက်ချစ်သူတွေအတွက်အဲလန်းညော်ဖြစ်ဝင်ရောက်လုပ်ကိုင်ရင်းစတင်ခဲ့ပါတယ်။သူတို့ကိုစားအသောက်ဆိုင်အစားအစာထုတ်လုပ်သူတွေနဲ့ဆက်သွယ်ပေးရပါတယ်။လုပ်ငန်းစတင်စရိတ်က28ဒေါ်လာပါ။ယမန်နှစ်ဝင်ငွေစုစုပေါင်းကဒေါ်လာ6000ပါ Michael Trainer ဟာမီဒီယာထုတ်လုပ်ရေးကုမ္ပဏီကိုကင်မရာအတွက်ပေးရတဲ့ဒေါ်လာ 2,500 နဲ့စတင်ခဲ့ပါတယ်။ကုန်ကြစရိတ်ထင်မိစေဖို့အတွက်အဆိုပါကင်မရာကိုနောက်ပိုင်းမှာပြန်ရောင်းချခဲ့ပါတယ်။အဲဒီနောက်မှာ Nobel ဆုချီးမြှင့်ခံရတဲ့ Acumen Fund Carter Sandaru နဲ့ဆက်ပြီးလက်တွဲခဲ့ပါတယ်။ Tara Gentle ဟာသူမရဲ့ထုတ်ဝေဖြန့်ချိရေးလုပ်ငန်းကိုဒေါ်လာ 80 နဲ့စတင်ခဲ့ပါတယ်။သမီးနဲ့အတူအိမ်မှာနေပေးနိုင်ဖို့အတွက်လုံလောက်တဲ့ပတ်စံရနိုင်မလားဆိုတဲ့မျှော်လင့်ချက်နဲ့ပါတစ်နှစ်ကြာပြီးနောက်မှာဒေါ်လာ 9,000 ကျွဲရခဲ့ပါတယ်ဒီပမာဏဟာခင်ပွန်းဖြစ်သူပါအိမ်မှာလိုက်နေလို့ရတဲ့အထိလောက်ငှားပါတယ်ခရစ်ဒန်ဖီနဲ့ရှယ်ရီဗေးအာတ်ဟာကျန်းမာရေးစောင့်ရှောက်ပေးသူတွေအတွက်ရည်စူးတဲ့ software အတိုင်းပင်ခံလုပ်ငန်း Techno Media ကို$125နဲ့စတင်ခဲ့ပါတယ် Techno Media ဟာအခုဆိုရင်အတတင်ဝင်ငွေဒေါ်လာ 9,000 ကျွဲရနေတဲ့လုပ်ငန်းတစ်ခုဖြစ်နေပါပြီ။ Chris နဲ့ Sherry တို့နှစ်ဦးလည်းကဘာပတ်နေကြပါပြီ။ Starbucks ရဲ့ Store Designer ဟောင်းတဦးဖြစ်သူ Charlie Pabst ဟာသူ့ရဲ့ဒီဇိုင်းလုပ်ငန်းအတွက်ဒေါ်လာ 3,500 တန်းကွန်ပျူတာတစ်လုံးလိုအပ်ခဲ့ပါတယ်။အားကောင်းတဲ့ဆက်တစ်လုံးနဲ့ဒေါ်လာ100ကုန်ကျရတဲ့လုပ်ငန်းလိုင်စင်တစ်ခုရပြီးတဲ့နောက်မှာလုပ်ငန်းစတင်ခဲ့ပါတယ်။နှစ်စဉ်ဝင်ငွေဒေါ်လာ 300,000 အောက်ဒီလူတွေဟာအများနဲ့မတူတမှုထူးနေသူတွေမဟုတ်ပါဘူး။စာရေးသူဟာယခုစာအုပ်အတွက်လေးလာမှုတွေစလုပ်တဲ့အချိန်မှာလူပေါင်း 1,500 ကျော်ပါတဲ့စကားတင်စင်ရင်တစ်ခုကိုရခဲ့ပါတယ်။အားလုံးကစင်တူဇလန်းလေးတွေနဲ့ပါ။လုပ်ငန်းစတင်ဖို့အတွက်ကုန်ကျစရိတ်ဒိုင်းတာကိုအောက်က Grab မှာတွေ့နိုင်ပါတယ်။ကနဦးရင်းနှီးမြှုပ်နှံမှုအတွက်ပြင်းမြကုန်ကျစရိတ်က610.60ဒေါ်လာဖြစ်ပါတယ်။လုပ်ငန်းမျိုးစားတချို့ဟာငွေကြေးနဲ့ငယ်ရှိုံနဲ့အစားပြုဖို့ပုံမူလွယ်ကူတယ်လို့သင်ထင်ရင်မှန်ပါတယ်။အဓိကဆိုလိုရင်းကလည်းဒါပါပဲ။အသေးစားလုပ်ငန်းတစ်ခုကိုစတင်ဖို့ကပုံမူလွယ်ကူနေတယ်ဆိုရင်ဘာကြောင့်မလုပ်ဘဲနေမှာလဲ။သိငယ်တာကလှပါတယ်။ Small is beautiful ။ချုပ်ပြီးပြောရရင်သိငယ်ချင်းကရံဖန်ရံခါမှာပုံမူကောင်းမွန်တတ်ပါတယ်။ Kiss Dharma သည်ကားချေငွေအသည့်ဗန္ဒာယီအထောက်ပံ့ရယူခြင်းဒီလမ်းများစပတ်သူခြေသိမ်းခေါင်းပိုက်စဉ်းစားလိုက်လို့ပိုက်ဆံကိုတနည်းမဟုတ်တနည်းလိုအပ်နေတဲ့ဆိုရင်ဘယ်လိုဆက်လုပ်မလဲအကောင်းဆုံးရွေးချယ်မှုကတော့ကိုယ်ပိုင်စုငွေတွေပဲဖြစ်ပါတယ် project အောင်မြင်မှုအတွက်ရင်းနှီးပြသဖြစ်တယ်လို့အကြွေလဲမတင်ရပါဘူးဒီလိုမဖြစ်နိုင်ဘူးဆိုရင် kickstarter.com လို့ဝန်ဆောင်မှုလုပ်ငန်းကရလာတဲ့အုပ်စုရန်ပုံငွေကိုထည့်သွင်းစဉ်းစားလို့ရပါတယ်Shannon Oki ဟာသူမရဲ့လက်မှုပစ္စည်းထုတ်လုပ်ရေးလုပ်ငန်းကိုအားပြပေးမဲ့ project တစ်ခုအတွက်ဒီနီလန်းကိုတုံးခဲ့ပါတယ်။
သူမကဒေါ်လာ5000သာတောင်းဆိုခဲ့ပေမဲ့စနစ်ကျပြင်ဆင်ထားတဲ့ဗီဒီယိုနဲ့ကြော်ညာစာသားကြောင့်ဒေါ်လာ 12,480 ရခဲ့ပါတယ်။ဒီလူအုပ်စုနဲ့မတွေ့မီချင်းကရှန်နွန်ဟာတင်းစားချေငွေရဖို့ဘဏ်တစ်ခုကိုတွားခဲ့ပါတယ်။သူမရဲ့လုပ်ငန်းဟာနောက်နှစ်မှထွက်လာမဲ့ထုတ်ကုန်အသစ်တွေနဲ့အလားအလာရှိတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။ဒီဘဏ်ဟာအခြားတော့မဟုတ်ပါဘူး။သူမရဲ့ပုံကိုရေးရအရာရောလုပ်ငန်းအရာပါအဆက်အသွယ်ကောင်းတွေအများကြီးရှိတဲ့အိုဟိုင်းယိုပြည်နယ်ကအများပြည်သူဘဏ်တစ်ခုပဲဖြစ်ပါတယ်။ရှန်နွန်ဟာဘဏ္ဍာရေးနဲ့ပတ်သက်လာရင်ရှေးယူဆွဲသဘောထားရှိပြီးစိတ်ဆက်တိကျတဲ့ဇင်းရင်ကိုင်းတူဖြစ်တာကြောင့်အယောင်ကနန်းသေးစိတ်တွေနဲ့ငွေပြန်ချေမဲ့စီစဉ်တွေကိုပါတပါးလေးယူသွားခဲ့ပါတယ်။ကံမကောင်းအကြောင်းမှလာစွာနဲ့ပဲလက်မှုပစ္စည်းထုတ်လို့ရလို့ပြောလိုက်ချိန်မှာသူမအတွက်ရှေးဆက်တိုးလို့မရတော့ပါဘူး။သူတို့ကကျမကိုစီးပွားရေးအကြောင်းငကန်းတလုံးမှနားမလဲတဲ့အယူနှံတူလို့ကြည့်ခဲ့ကြတယ်လို့သူမကပြောပါတယ်။သူတို့ရဲ့ညှင်းဆုံမှုဟာခွင့်ရေးဖြင့်ပြောင်းသွားပါတယ်။ case data နဲ့ project စတင်ခြင်းဟာရန်ပုံငွေနဲ့လူတွေရဲ့စိတ်ဝင်စားမှုကိုလည်းတစ်ပြိုင်တည်းရရှိစေခဲ့ပါတယ်။ထောက်ခံအားပေးသူပေါင်း300နီးပါးကအလူငွေထည့်လာတာကြောင့် project အတွက်အပူမတီငွေလည်းရသွားခဲ့ပါတယ်။စာရေးသူဟာယခုစာအုပ်အတွက်ကုန်ညံတွေစုခဲ့ရမှာအကျွေးယူခြင်းကိုရှောင်ခဲ့ကြတဲ့လူတွေကိုအထူးသဖြင့်စိတ်ဝင်စားခဲ့ပါတယ်။ဒါပေမဲ့ငွေချင်းယူခြင်းနဲ့ပတ်သက်ပြီးအားလုံးကိုမျှဝေပေးတဲ့လို့စာရေးသူယူဆတဲ့ဇလန်းနှစ်ခုတော့ရှိပါတယ်။ဟောင်ကောင်ကနေလန်ဒန်ကိုသွားတဲ့အသွားခီးစဉ်တစ်ခုမှာအမ်မာရီနိုနဲ့သူမရဲ့အနာဂတ်လက်တွဲပေါ်ဘရူတ်မော်ဒန်တို့ဟာကုမ္ပဏီကြီးတွေရဲ့ဝန်တန်းရေးရာနဲ့အရင်းအမြစ်ရှာဖွေရေးကိုတိုးတက်စေမယ့်အတိုင်းအမြန်လုပ်ငန်းတစ်ခုတည်ထောင်ဖို့အိုင်ဒီယာတစ်ခုရခဲ့ကြပါတယ်။လုပ်ငန်းတစ်ခုစတင်ဖို့အတွက်အနည်းဆုံးဒေါ်လာ 18,000 လိုအပ်လိမ့်မယ်လို့ပတ်ချက်ကြပါတယ်။ဒီနေရာမှာပြဿနာတစ်ခုကအမှန်ကနှစ်ခုပါကြုံရပါတယ်။အမှန်က23နှစ်သာရှိသေးတာကြောင့်လုပ်ငန်းချင်းငွေမရနိုင်တော့ပါဘူး။ဘရုကတော့လင်မယားကွာရှင်းကာစားဖြစ်လို့ချင်းငွေအတွက်အခွင့်မတားလာပါဘူးသဏ္ဍာန်အင်ကြခရီးနေရာအရောက်မှာတော့လုပ်ငန်းချင်းငွေမရနိုင်ပေမဲ့ကားချင်းငွေရနိုင်တော့တယ်လို့သဘောပေါက်ထားကြပါတယ်ဘရုခာကားအတွက်ဒေါ်လာ 18,000 ကိုချေးယူခဲ့ပြီးအမ်မာနဲ့အတူလုပ်ငန်းမှာရင်းနှီးမြှုပ်နှံလိုက်ပါတယ်ကားအတွက်ချင်းငွေကိုဆယ်လအတွင်းမှာပြန်ဆက်နိုင်ခဲ့ပါတယ်ဘဏ်ကသူတို့မှာအမှန်တကယ်ကားပိုင်ဆိုင်ခြင်းမရှိကြောင်းကိုမသိခဲ့ပါဘူးအခုဆိုရင်ဒီကုမ္ပဏီဟာလုပ်သမား20ဦးနဲ့အမြတ်ဆုံးအများကြီးရနေပြီဖြစ်ပြီးနိုင်ငံပေါင်း၄ခုမှာရုံးပေါင်းများစွာဖွင့်လှစ်ထားပါတယ်။နောက်ဆုံးအနေနဲ့အမြင့်တက်ချင်းအားကစားအထုပြုအားကစားရုံတစ်ခုကိုစတင်ခဲ့သူခရစ်စတင်မက်ဂနာမာရာအကြောင်းဖော်ပြပေးခြင်းပါတယ်။နောက်ဆုံးမောအားကစားရုံတစ်ခုအတွက်ငွေရင်းပေးကြဖို့ကျမတို့လူတွေကိုတိုက်တွန်းခဲ့ကြပါတယ်။အဲ့ဒီအချိန်တုန်းကရနိုင်တဲ့ပုံမှန်နှုန်းထက်တဲ့300ခန့်လုံးပို့ပြီးကမ်းလှမ်းခဲ့ကြတာပါကျမကိုယ်တိုင်မမြင်ဘူးတဲ့လူတွေကတော့လုပ်ငန်းစနိုင်ဖို့အတွက်ငွေတွေထည့်ဝင်လာပြီးကြပါတယ်ကုမ္ပဏီရဲ့အချိန်ပြည့်ဝန်ထမ်းဆိုလို့လူနှစ်ဦးပဲရှိတာကြောင့်စေတနာဝန်ထမ်းတွေကိုစီမံခန့်ခွဲမဲ့သူတဦးကိုထောက်ပံ့ကြေးနေငယ်ပေးပြီးငားရန်ခဲ့ပါတယ်အခုဆိုရင်ကျမတို့ရဲ့လူမှုရန်ပုံငွေ project ဟာ $800,000 ရနေပါပြီ